ကတဲ့နေဒီဗီဒီယိုထဲမှာတော့ကျွန်တော်အရန်အရန်ကိုလိုချင်တဲ့ PC လေးကျွန်တော်လက်ထဲရောက်လာပါပြီ။ဘာလို့ဖြစ်မလဲဆိုတာကိုတော့ကျွန်တော်နဲ့အတူတူဖောက်ကြည့်လိုက်အောင်။စိတ်မစားလည်းမလို့လည်းကျွန်တော်မျှော်လင့်ပါတယ်။ကဲတဆုံကျွန်တော်တွေစားလိုက်ရအောင်။ကြားလို့မင်္ဂလာပါကျွန်တော်နောက်ထပ်ဗီဒီယိုနဲ့ပြီးတော့ပြန်လည်ကြိုဆိုလာပါတယ်။ကျွန်တော်တော့ AKK Gaming ပါ။အခုမှကျွန်တော်ဗီဒီယိုလေးစာချစ်ဘူးတဲ့လူတွေဆိုရင်တော့ကျွန်တော်ဒီ channel ထဲမှာ PUBG Mobile နဲ့ပတ်သက်တဲ့တွေကိုတင်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော် highlight လေးတွေကိုလည်းကျွန်တော်တင်ပေးနေတယ်။အဲဒါအတွက်ကြောင့် Blue တွေ PUBG Mobile နဲ့ပတ်သက်တာတွေကိုစောင့်မျှော်ကြည့်ရှုခြင်းနဲ့ပဲဖြစ်ဖြစ်ကျွန်တော် highlight လေးတွေကိုစောင့်မျှော်ကြည့်ရှုခြင်းတောင်ပဲဖြစ်ဖြစ်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပြီးတော့ပင်ရခလုံးလေးဖြိထားပြီးတော့ကျွန်တော်စောင့်မျှော်ကြည့်ရှုနိုင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ကဲဒီနေ့ဒီ video ကတော့ game ကြောင့်နဲ့တိတ်ပြီးတော့ပတ်သက်လားဆိုတော့လည်းတိတ်ပတ်သက်တဲ့ပုံစံကြီးတော့မဟုတ်ပါဘူး။ Pro ဒီကျွန်တော်ခုနပြထားတဲ့အထုပ်ထဲမှာဘာတွေပါလဲဒီဗီဒီယိုလေးတစ်ချက်လောက်ရပ်ပြီးတော့ဘာတွေဖြစ်နိုင်လဲဆိုတာကျွန်တော်တစ်ချက်လောက် comment ထဲမှာတော့ရေးပြခဲ့လို့ရပါတယ်။တစ်ချက်လောက်ရေးပြီးပြန်တက်လာခဲ့ပါ။ဘာဖြစ်မလဲ။တစ်ချက်လောက်ရေးကျွန်တော်မှားတာပြည့်စည်ဆိုတော့ဘာဖြစ်မလဲဆိုတော့ကျွန်တော်ကိုယ်တိုင်သိပါတယ်။ဒါပေမဲ့ Pro လို့မသိတာပါ။အဲ့ဒါဘာဖြစ်မလဲဆိုရင်တော့ Okay, engine တော့ engine ပဲ။ဘာ engine ဖြစ်မလဲဆိုရင်တော့ကျွန်တော် engine နှစ်ထည့်မှားထားပါတယ်။တစ်ထည့်ကတော့ဟေးအောင်ရေဆိုတဲ့တစ်ထည့်ပဲ။ဒါတော့ကျွန်တော်ကိုယ်တိုင် custom လုပ်ထားတဲ့ဟာပါ။ Okay, ပြီးတော့ကျွန်တော်ပို့ပြမယ်။နောက်တစ်ထည့်တော့ဟုတ်ဒီကျွန်တော်လိုဂိုလေးပါတယ်ဟုတ်ဒီလေးပါဒါတော့ကျွန်တော်ဒီလိုဂိုနည်းနည်းတော့တေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ချဲ့လို့မရတော့ကျွန်တော်လိုဂိုက quality မကောင်းလို့ဆိုတော့ချဲ့လို့မရဘူးဒီလောက်ပဲကျွန်တော်ရတယ်တစ်ချက်လောက်ကိုစမ်းကြည့်လောက်မယ်ဟုတ်ဒီကတော့အသားတော်တော်လေးမိုက်တယ်ကျွန်တော်တော့ကျွန်တော်ဝယ်ဘူးတမယဟူတီထဲမှာအသားတော်တော်လေးကောင်းတဲ့ထဲမှာပါတယ်အဲ size ကလည်းကွက်တီပဲကျွန်တော်ကတော့ M size ပေါ့နော်ကျွန်တော်နည်းနည်းပို့ပို့လေးဝှက်ချင်တယ်ဆိုတော့ကျွန်တော် M size လေးမှာထားတယ် M size လေးတောင်ဒီလိုမျိုးပုံစံလေးဖြစ်ပါတယ် Okay ကျွန်တော်ဟုတ်တဲ့ထက်ပြောင်းဆိုပြောင်းပြီးတော့ဝှက်ချင်လာဟဲ့အောင်ရေyo the engine ကတော့ကျွန်တော်ကတော့သူ site ကတော့နည်းနည်းရှည်တယ်ဗျခါထဲတော့ကျွန်တော်ကတော့မိုက်တယ်ကိုကတော့အသားကတော့တော်တော်လေးကောင်းတယ်ဘာတစိုက်လဲတော့မသိဘူးတစ်ချက်ချုပ်ပြီးတော့တစိုက်လေးချက်ကြည့်တော့ကဲသူ့ရဲ့တစိုက်ကတော့ကျွန်တော်တွေ canvas ပဲဖြစ်ပါတယ်ဘာတော်တော်လေးကောင်းတယ်ကျွန်တော်အဲ့လောက်ထိတော့မထင်ထားလောက်ဘူးပေါ့နော်တော်တော်လေးကောင်းတယ်ဒါကတော့ကျွန်တော်ရဲ့ custom လုပ်ထားတယ်ကျွန်တော် engine နဲ့ထဲပါအဲ engine တကောတော့ကျွန်တော် mass website ဖြစ်တယ်ကျွန်တော်တွေ US website ကနေပြီးတော့ကျွန်တော်လုပ်ထားတာပါတော်တော်လေးမိုက်တယ်ကွာ engine design ပုံစံတွေကဒါကျွန်တော်နောက်ရကြရင်တော့ကျွန်တော်ဓာတ်ပုံရိုက်ပြီးတော့ကျွန်တော် YouTube မှာတင်ပေးပါမယ်ပုံပဲတင်ပေးပါမယ် Pro တွေဘယ်လိုရှိလဲဘာညာကွကွာတယ်တင်ပေးပါမယ်ကဲကျွန်တော်တွေ engine လေးကျွန်တော်တွေကြည့်ပြီးသွားပြီဆိုတော့ကျွန်တော်မှားတာဘယ်လောက်ကုန်သွားလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြောပြပါမယ်။ Okay ဒီ engine ကကျွန်တော်ဘယ်လိုလောက်ထားလဲဆိုတော့ကျွန်တော်ကိုယ်ပိုင် store နဲ့ကျွန်တော်ဖွင့်ထားပါတယ်။ Pro တို့ video အောက်မှာကျွန်တော် link လေးချထားပေးပါတယ်။သူ့ရဲ့ဈေးပေါ့နော်ကျွန်တော်ဝယ်တဲ့ဈေးနဲ့ Pro တို့ဝယ်တဲ့ဈေးနဲ့သူ့မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော် store ကနေပြီးတော့ဝယ်တဲ့ဈေးပါ။ကဲလို့ Pro တို့ကနေပြီးတော့ဝယ်တဲ့ဈေးဆိုရင်တော့တမျိုးရှိပါလိမ့်မယ်ဒါလို့ bro တို့ဝယ်ချင်လို့ရှိရင်တော့ကျွန်တော် store ထဲမှာတင်ထားတဲ့ဈေးကတော့ကျွန်တော်တို့အတ္ရှက်ကတော့ $20 ရှိပြီးတော့ hoodie က$30ရှိပါတယ်ကျွန်တော်တို့ပို့ခတ်မပါလေးပါဘူးကျွန်တော်ဝယ်တဲ့ဈေးကိုကျွန်တော်ပြောရမှာဆိုရင်တော့ကျွန်တော်ဝယ်ထားတဲ့ဈေးကတော့ကျွန်တော်ကတော့ store owner မလို့သူကt-shirt $15နဲ့$0.90 ပေါ့နော် $16 ရှိပြီးတော့ကျွန်တော်တို့ hoodie ကကျွန်တော် $23 ပေးပါတယ်ကျွန်တော်တို့ပို့ခတ်ကိုကြတော့ကျွန်တော်တို့
$14 တောင်းပါတယ်$15ပေါ့เนาะကျွန်တော်စင်ကာပူမှာရှိနေတာ$15တောင်းတဲ့အတွက်ကျွန်တော်တို့အကုန်လုံးစုစုပေါင်း $54နဲ့58ပြားလောက်ကြာတယ်ပေါ့เนาะအဲ့ဒါကိုကျွန်တော်မြန်မာငွေပြန်တွက်လို့ရှိရင်တော့ကျွန်တော်တို့2000လောက်အင်ဂျင်တစ်ထည်ရဲ့ပို့ခရဲ့2000လောက်ကြာပါတယ်အဲထိုင်းတို့ပေါ်တို့မှာလို့ဆိုရင်တော့ order တာကတော့ bro တို့ဆိုရင်တော့ကျွန်တော်ထင်တာမရှိဘူးဆိုတော့ bro တို့60ကျော်တော့မှာဗျာပိုခါ14ကျန်နေဆိုရင်တော့15ကျန်နေဆို65ပဲသား65ဆိုရင်တော့8000ခွဲလောက်ကျတော့လိမ့်မယ်အင်ဂျင်နှစ်ထည်တဲ့ဟိုတော်တော်လေးဟိုတော့ဈေးကနည်းနည်းမြည်တယ်ဒါပေမဲ့ quality အရန်ကောင်းတဲ့အင်ဂျီဒါလည်းကျွန်တော်လိုချင်လို့တစ်ခါမှကျွန်တော်မထုတ်ပေးမထုတ်ဘူးလေးလို့ပေါ့နော်ကျွန်တော် channel ထဲမှာဘလို့ကျွန်တော်အင်ဂျီကိုလည်းတစ်ခါမှဟောက်ကောင်မဖြစ်သေးဘူးဆိုတော့အဲကြောင့်ကျွန်တော်လည်းလုတ်ချင်တယ်ပေါ့နော်ကျွန်တော်ကိုပိုင်ပေါ့ဒါကြောင့်ကျွန်တော်နှစ်ထည်ပဲမှားတယ်quality စမ်းကြည့်တယ် bro တို့လည်းကျွန်တော်ပြကြည့်ချင်တယ်အဲ့အတွက်ကျွန်တော်မှားလိုက်တာတော်တော်လေးတော့မှားတယ် quality ပေါ့နော်အဟူဒီတော့ကျွန်တော်ပေးဝယ်စေချင်တယ်တကယ်လို့ဝယ်ချင်တဲ့လူရှိရင်တော့ကျွန်တော်အောက်မှာကျွန်တော် link လေးချတာပေးပါမယ် bro တို့ဝယ်ချင်တော့ဝယ်လို့ရပါတယ်ဒါပေမဲ့ logo ကနည်းနည်းလေးတေးနေတဲ့အတွက်ကျွန်တော် recommend တော့မပေးချင်ဘူးဗျာ bro ရေအနောက်ပိုင်းမှာတကယ်လို့ဝယ်ချင်လို့ရှိရင်တော့ကျွန်တော်အစ်စ်လုပ်ပေးမလဲဒီဟာကြောင့်တိတ်မမှိုက်ဘူးဘယ်အသားကောင်းတယ်မလူကူကနည်းနည်းလေးစုပ်ပြတ်တက်ပြီးတော့နည်းနည်းတေးနေတဲ့ပုံစံပေါ့နော်အင်ဂျီကတော့တိရှာတော့မိုက်တယ်ဒါပေမဲ့ပေးရတာနည်းနည်းတော့ဈေးကြီးလို့ခန်းစားရတယ်$20တောင်ဆိုတော့လေနောက်ပြီးတော့ကျွန်တော်တို့ online ထဲကနေမှာလဲကျွန်တော်ဆိုမှာတာမရှိဘူးနှစ်ပတ်လောက်ရှိပြီအဲ US ကနေမှာနှစ်ပတ်လား3ပတ်လားမသိဘူးပေါ့နော်မှတ်မိတော့ဘူးအခုမှရောက်လာတာပါဒါတော့ကျွန်တော်မှတ်တရားလို့ပဲကျွန်တော်ထားထားပါမယ်ကျွန်တော်ဒီ design ကိုလည်းကျွန်တော်ပြန်ဖြုတ်လိုက်ပြန်ဖြုတ်ပါမယ်။ကဗီဒီယိုလေးရောဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးကြတဲ့အတွက်လည်းကျေးဇူးများတင်ပါတယ်။တကယ်လို့ကျွန်တော်ဗီဒီယိုလေးကိုလည်းကြက်နှစ်တက်တယ်ဆိုရင်တော့ like လေးလုပ်ပေးခဲ့ပါဦးနော်။ကဲကျွန်တော်ရှားတော့ဗီဒီယိုတွေကိုဒါမှမဟုတ် PUBG နဲ့ပတ်သက်တာတွေကိုဒါမှမဟုတ်တခြားဗီဒီယိုလေးတွေကိုစိတ်ဝင်စားမယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားပါ။ကျွန်တော်ရေဗီဒီယိုတင်တိုင်းဘရိုတို့အတွက်မလွတ်သွားအောင်လို့ပါ။ကဲဗီဒီယိုလေးတော့ဒီလောက်ပါပဲ။အားလုံးပဲကျွန်တော်တို့နောက်ဗီဒီယိုမှာပဲတွေ့ရပါဗျာအားလုံးပဲကောင်းတဲ့လေးလေးပြပါစေအားလုံးပဲဘာဘာပါ